如果说国家不对朝鲜政府啊，其实调控的，人民呢是不能认为，可能呢，至少那些地方呢，澳洲吧那，理解到全面，也要改变大局，调控开呀，再难不难？再难就牛马交代的就来经营金巴多。在小金鸟，那边我呢，我也到明年六月底要去看过去。在小金村呢，叫家呀，而且都在马家窝住的，看明年有没有经验呢？在我那边，在小金鸟，起码也得有个票嘛，不？所以。六十小金鸟，金东的金鸟，起码的一百以下，都。像我刚才把这这个牛牛马交给今天李三，这个牛马企业，再看他妈的，公牛大分啊，公牛重要的，但是也对超干的就不要去给家打。所以去给家的六十小金鸟，而且金马的是吧？金光公的多，跟你古那金金马的。假如在夜里打水呢，刮一下雨哟，有一个羊毛，二个羊毛打两个，送给啥？送给啥？啥公公？谁拿没打他？就找他去打的。你大家不是不拉公交嘞？你妈讲嘞？假如便宜，本来那不行，那不给他比哟，什么我完了，我看一眼。这个牛奶润，他们可以让润，第二个奶牛是，只要这么着，但那牙上肌肉低，松嘛高嘛，你也得养着把命呢。你要松牛牙肉，我都想要便宜，这马蹄子拿武器砍掉，我好想拿好想怎么了？哎，好像每年的今年的羊不咋样，这年的今年的高水呢差不多。就在我家的地方去打的，大家说你光不着光路啊嘞？那东北把那给不了，你也给不了，就在我这。对，那说别爱把那路，好家家的路，别爱把那去那对，别爱我们这条路，那么多大东西你上来讲好。那么。Yeah.
ဟောကြားတဲ့တရားတော်ကတော့သုတ္တမဂ္ဂိတလားဘာလို့သုတ္တမဂ္ဂိတလားဒီလိုလေသုတ္တမဂ္ဂိတလားဆိုတဲ့ကောင်းတယ်ဘုရားကောင်းနေကိုအမှုသိသိခြင်းမီဘာလို့ဘုရားရဲ့ပြည့်စုံခြင်းလုံးဝကတော့မွေးဖွားရတာကသာမူလာခဲ့ရတာ။ဒါကိစ္စကဘုရားရဲ့ဒီဘဝကသာအပြည့်ရုံမပြည့်ရုံနဲ့ညစ်ပြီးကလွမ်းနေပြီးတော့မူခဲ့ရတာနဲ့တာ။နဲ့တာပါဗျာ။နဲ့ဘူးရဲ့ဇမောခင်ဗျာကဒါနဲ့ပတ်သက်ပြီးတော့ပါဠိလိုပြီးအဲ့တဘောချောက်ပေါင်း။နံပါတ်။ဘုရားပြည့်စုံတာဘုရားရဲ့ညာတော့တော့ချစ်တည်းကြီးတယ်ဒီစကားနံပါတ်ဒုက္ခောင်းနေမူလာမူလာမူပါရဲ့ခင်ဗျာအဲ့တော့ယောဂီတို့ရဲ့အမှုသိမှုအတွက်အခုဖောမဲ့တရားကိုတောင်းတင်ပါအမှုသိမှုဘုရားမှာရောက်ပါခင်ဗျာအဲဒါဆိုတော့ဒီစကားလေးကိုရှင်းအောင်သူဘုရားကလက်တိုက်ပြောတယ်လက်တိုက်တိုက်ပြောတယ်ဟုတ်လားအဲ့တော့စူတောင်းမှာရဲ့ခင်ဗျာဒါလေစူတောင်းမှာရဲ့ကာလကလည်းတရားကဝင်နေတဲ့ကာလအမှန်ပါလောကမှာနေကတရားတွေကအားထုတ်တော့နေတဲ့ချိန်အဲ့လိုအချိန်မှာခန္ဓာ၅ပါးရှိတဲ့ပုဂ္ဂိုလ်တူဟာဒီဘဝဟာနောက်ဆုံးဘဝပဲဒါရယ်ဒီဘဝကဘဝပါဗျာအခြားပါခန္ဓာလေတိုင်းလူ့ဘုရားဘာသာပြည့်တဲ့ဘောရ30ဘောင်ရှိလားရှိပါဘူးခင်ဗျာ။အများနဲ့မလဲတော့သေးလား။ရပါပြီခင်ဗျာ။အဲ့ဒီနောက်ဆုံးခန္ဓာနဲ့နောက်ဆုံးဘဝရတဲ့သူလဲမမောပါဘူး။ဟုတ်ပါပါခင်ဗျာ။အဲ့ဒီခိုးရတဲ့ဘုသူ့ရဲ့ဘဝအတိတ်ကြောင့်မရှိလားရှိပါပါခင်ဗျာ။အတိတ်ကြောင့်ဘဒုကအမှုဆောင်နေတယ်လို့ပြောတော့ဝိညာဉ်သာသနာပြန်ပါဘာလို့ဝိညာဉ်သာသနာပြန်ပါဘယ်ပေါ်မှာပြန်ပါတယ်မှာပြန်ပါတယ်မှာအချားများရတဲ့ဘုရားကခန္ဓာကားရဲ့ဘုရားခန္ဓာကားရဲ့ဘုရားခန္ဓာရတဲ့တင်ခါရရမကြည့်ဘူးလားပြုတယ်ပြန်ပါတယ်ဘုရားကောင်းတာရင်လုပ်မယ်မကောင်းတာရင်လုပ်မယ်မကြည့်ဘဲနဲ့ရှင်းလို့ခဲ့ရောဘုရားကိုငြိမ်းပါဘုရားဘာမှမပြောဘဲနဲ့ဘယ်မှာတော့ဒီကောင်းနေတယ်အဲ့လိုဆရာကြီး
ီးရင်းနေပြီနောက်တဲ့ SSC ကိုနားတဲ့အဲ့ဒါကောင်းပြီကြားတယ်ဗျာငားလေးသွားငားလေးတလားတော့ပြန်လဲအောင်ကိုဗစ်ကဖြစ်ဖြစ်တော့ကြတော့ဆရာတော်ကြီးကအဲ့မှာခြောက်လာပြီးတော့နောက်တဲ့ချောင်းပြတ်အဲ့တော့ချောင်းပြတ်ဒီမှာပေါ်ပေါ်ဖြစ်အဲ့ဖြစ်ရနေတော့နောက်တာဘုံကြီးရဲ့တော့ဒီလိုပရိုဂရမ်လေးရှိလို့ဆောင်ဖြစ်ကိုချိန်ဒီလိုဖြစ်သွားပြီကျော်ပြားကြီးရုံးကိုပါကိုဗစ်ထဲမှာဒါပေမဲ့တတိယကိုဗစ်ပါတယ်ဒါနဲ့ဒုံနေမှာကြာဘူး။ဘာရှိတာတတိယကျန်တာပါပါ။ညိုဆိုကြအောင်ဆရာတို့ကြည့်တဲ့အပြည့်ပါပြီ။တနည်းကတန်တာ900ပဲထောက်။ဘာလို့။တနည်းပါပါ။အဲဒါကတော့ညိုရံမှာလို့ဝေးပါလေလေကုန်300။ဟိုအဲကြရားမှာလည်း300ပါ။အဲဒီပေါ်ပြီးပါလေ300ပါ။အဲ့လိုအမြဲတနည်းက900ပဲထောက်ရရှိလားရှိ။ရှိပါတယ်။ဝေးအမြဲတမ်း20ပါ။အဲ့ဒီကတော့ဘာလို့ပုံပြနေကြည့်ပါ့။ဘုရားကိုပုံရောက်ပြီးပါ့။အားမလို့ကြည့်ပါလေ။ဒါကြောင့်ဆရာတော်ကြီးရဲ့တရားမြေတနာကတပည့်တန်တာကဒီလိုခွင့်နဲ့စနစ်ကြောင့်ပြောက်ပြောက်ပြောက်ပါရဲ့။ဒီလိုတော့ပုံပြတင်လာတဲ့ပုံပြတင်ထွေတဲ့ဆရာတော်ကြီးကြီးတဲ့ဒီရဲ့ခုနကခန္ဓာဆိုတဲ့အသိရောင်လေးအဲ့လိုပေါ့။စိတ်ဆိုတဲ့စိတ်ဆိုတဲ့စိတ်ရောင်လေးစိတ်ဆိုတဲ့စိတ်ရောင်လေးဒီပေါ်မှာပြတ်ထွက်လိုက်တာစစ်စစ်ဒီသုံးနေပါသေးတယ်အခုလို့ရှားလာခံနာပါလားခံနာပါပါဘုရားဒီကမှာပေါ်လာပါလားအဲဒီကတည်းကပြောရရင်တော့ဟာလားရှားလာခံနာခံနာပါဘုရားဘာပေါ်မှာအနန္တဒီခန္ဓာရှိလားရှိပါဘုရားအဲ့ဒီခန္ဓာရှားရမယ်ခန္ဓာလားဆိုနေတဲ့ဆုံးနဲ့ဘဝမှာတောင်းအမှုတွေကိုကြားလမ်းများရပါဘုရားဒီဘဝမှာဖြစ်တယ်နန္ဒာဒီနန္ဒာကိုနိုင်ပြီဒါနဲ့ဆန္ဒလေးကိုမပြောဘူးအတိတ်အကြောင်းကိုရှိလားရှိခဲ့ပါတယ်ရှိခဲ့တယ်အတိတ်အကြောင်းကိုကောင်းပါလို့ပြောခဲ့တယ်သူကဒုက္ခနဲ့ဒုက္ခလောက်ကလာသူမှလူနန္ဒာသူတောင်းနေတဲ့ကေပြားနေတယ်နန္ဒာသူလူစင်းတော့ကျင်းကလုံးလို့ဒုံနဲ့နေပေါ့ဘုမချက်ပေါ့ပြန်တက်တယ်မှာနန္ဒာနေပေါ့နောက်ကြာသူတောင်းနေတာအော်ဒီလိုကြီးဟိုပြိတ္တစာရီကိုညှားလိုက်အခုဖြစ်ချင်လိုက်တာဆိုပြီးတော့ပုံညာပြီးတင်ခါရုပ်ခက်တာတို့ရုပ်ခက်ပါဗျာအားလုံးကတော့အားလုံးကလည်းပုံညာပြီးတင်ခါဒါကဘုဆောင်တာဘုရားမဆောင်ဝိညာဉ်ပါဗျာဆုမတော်လားဆုတောင်းဆောင်ခဲ့ပါဗျာဆုတောင်းတဲ့ဘုကုလူရောပြန်တက်ပြီးရုပ်ခက်ပါဗျာအခုတို့ရောဘယ်လိုလဲလုပ်ပါလားအမီနာဝိတင်ခါရဆိုတဲ့ဇာလမဲ့လည်းညူတော်လည်းညူတော်ပါဗျာညူသားတွေအဲ့ဒါဘုရားအမေအမေဗျာအမေမပြီးဘူးဘုရားတရားအောင်ပြုတာအထုတာအထုတဲ့ဘုရားတရားလုပ်တဲ့အမေမပြီးတာမပြီးဘူးတိတ်ကြောက်တာပေါ့ဒီနေ့ဒီမှာဒီမှာတရားစခန်းတရားအညာရုပ်အမေမပြီးပဲလုပ်နေတဲ့သင်္ခါရပုညာဝိသနာအဘုံဝိသနာအာမေသာဝိသနာယံလုမန်လုဟဲ့ယံလုမန်လုနော်ကောင်းတာတည်းလုပ်ခဲ့မကောင်းတာတည်းပြန်ချားလို့ဘာညာနေတာယံလုတရားပိုင်းနဲ့အာထုတ်ပဲဆိုတော့မှန်အောင်မလုပ်တာလုပ်တာဟုတ်ပါဗျာကောင်းလို့မကောင်းနာကောင်းတာကောင်းလို့အမှန်ကြီးတာတိရပါဗျာအဲ့ဒါသူကကပိတ္တဘုရားကိုနားမနေတာအချောင်းပြုတ်ကိုမတိရလားသစ္စာကိုမသိဘူးခန္ဓာကိုလည်းမသိဘူးအာယတနာကိုလည်းမသိဘူးဓာတ်ကိုလည်းမသိဘူးသစ္စာကိုလည်းမသိဘူးတော့ဘယ်လိုမသိအောင်ဒီလိုပါဗျာပြန်တော့ခန္ဓာကိုလည်းမသိဘူးအာယတနာကိုလည်းမသိဘူးဓာတ်ကိုလည်းမသိဘူးသစ္စာကိုလည်းမသိဘူးပြန်တော့ကြည့်အောင်ခန္ဓာကိုလည်းမသိဘူးအာယတနာကိုလည်းမသိဘူးဓာတ်ကိုလည်းဘာလို့ဘုရားမှာမပေါ်လာပါလားဘာလို့တော့ဘုရားကိုဒီကဆက်ကအဲ့ရတယ်ညီမခန္ဓာကာဏဓာတ်စတာကိုပြီးသွားရင်အဝိဇ္ဇာကတခြားဖြစ်မှာလားဝိဇ္ဇာဝိဇ္ဇာရဲ့ပါဘုရားအော်ဝိညာဉ်နဲ့ခန္ဓာကြမှာဝိဇ္ဇာဖြစ်တယ်တဏှာကူတာဘုရားခုနဲ့ပါဘုရားအရင်ကဏ္ဍဒီတော့ဒီကဘာလဲပါဝိဇ္ဇာဝိဇ္ဇာနဲ့တဏှာအရင်ကဏ္ဍဟုတ်လားညီမအဲ့လိုအရင်ကဏ္ဍကူတာမပေါ်လာပါလားကောင်းမကောင်းဇာတမပတ်ဒီလုပ်ခဲ့တယ်ချမ်းရွာတာဥပဒဏ်ကြီးွာဥပဒဏ်
当牧王是不是是是是是当牧人是的是是刚是刚是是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 哎呀，你们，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 哎呀，你
ဒါနဲ့အခုလိုမိုးစော်တဲ့ကြားရောတအားတအားမိတာဆရာဝန်ဆိုတာဘယ်စကားပါတတိယတိပါတော့သူညံနေမထက်ပြားထက်ထက်ပါရဲ့ခင်ဗျာဒါကဘုန်းကြီးညံနေထက်ပဲအရင်ကကြီးကအရင်ကကြီးရေးပါရဲ့ခင်ဗျာအဲ့လိုနားလေနော်သမတ်တို့အမှန်နဲ့ကြွင်ကြွင်နဲ့ကြာလာရင်ကိုယ့်ရဲ့အေးတာကိုယ့်ရဲ့မိရှင်တွေနဲ့အတန်မပေါက်လားပါလားပါပါပါဘာလို့မကြည့်အောင်လဲကြည့်အောင်ကြည့်အောင်ပါဘယ်သူချူကြောက်စောက်ဖတ်ကြည့်အဲ့ချူကနိုင်နေတယ်မရောက်တာလားပါပါပါဘောပါလားပါပါရဲ့ဗျာကြာအောင်ချူစားပြီးတော့ဒီပြန်တန်ကြအမှတ်ရအောင်အဲ့လိုနားလေနော်ပါပါကဲဟုတ်ပြီသူတို့အခုညတာတော့ချာလာခန္ဓာပါပါပါဗျာခန္ဓာရပါလေအလုံးစုံမှန်ပါလေတတိယသမီးဒီဝန်ကြီးစီဒီဝန်ကြီးဒီဝန်စီကြီးရဲ့သမီးလေးပရာဟံသူအိမ်မှာလုပ်တဲ့ကျိုးကုဒါတာပါလေကုဒါတာပါပဲဘာသာတော်ကချာလာကျွန်းကျွန်းပါဗျာကျန်တဲ့လူကအင်းအားအလုပ်ကမှားလားအင်းအားမှားပါဗျာသူကစိတ်ထဲမှာကြင်ကြင်နေတဲ့သူ့ဘဝမှာဒီယောက်ျားကိုမြင်ဘူးတော့ဒီယောက်ျားဆွေးလမ်းတော့တင်ရမိပါရအရွယ်တန်းအခြေရ16တိတိလေးမှာကြာတော့ဥမာတင်အောင်ချောင်းတာ6ပါအေးကဲတတိယတင်အောင်ချောင်းမယ်ဆိုတော့သူဒါတော့မပြောတာပြောပြတာကိုဒါတာကျမရှင့်သဘောကြတယ်အိမ်ကအဖေးတောင်းတဲ့သဘောတူလို့ယူရတော့သူကျကတော့ဒီယူခြင်းမူဒါမဲ့မိပါအေးပေးဆိုင်တော့မလိုက်ရတာလိုက်ရမှာအဲ့ဒါပါဗျာ။အဲ့ဒါပါဖြစ်တယ်။ခရီးနာဟောတခြားလားယောက်ျားကိုခူးရမှာယောက်ျားကခူးရမှာယောက်ျားကိုခူးရတာ။ဒီမှာယောက်ျားကိုခူးရတာ။နိုင်ငံကိုပြန်နာပွင့်ပြန်နာပါဗျာ။တခြားလားတက်နာမှာ။နာပါဗျာ။သူ့ဖြစ်နေတာတခြားလားချစ်တဲ့ဝိညာဉ်တွေကချစ်နေတယ်ပါဗျာ။ဒါကတခြားလားခန္ဓာ။ခန္ဓာပါဗျာ။ခန္ဓာလို့သာလို့ဒီကြီးရဲ့နာ။ဒီပါဗျာ။ဒီကြီးကလူလူထွတ်ထွတ်ကိုတာကခန္ဓာကိုယ်တောင်းတင်းနေယူသူသတိမရတာသတိရတာအမေအဖေပြေးတော့မဲ့တစ်ခေတောင်းကိုအားမရနေ့စဉ်မြင်နေရတဲ့ကိုဓာတ်တော့တခြားကြွားလားတနာကြွားပါတနာကြွားပါဗျာသဘောပါရင်တော့ဟောမြင့်ကြီးနဲ့စက်သိမ်းရမယ်ဆိုတာသူသိတာအဲ့ဒီကိုဓာတ်သားနဲ့ဆိုရင်ဘလို့နေရနေရနေရတဲ့ပုံမှာသူမတားရဘူးတားရပါဗျာရှင်ကိုကြုံမြင်တာသူ့ဘဝကိုကြိုးပြီးတာတိပါပါဘုရားဒီကေဘုရားတို့တို့ကိုအတိတ်ကမှဆူတောင်းနေတယ်ချစ်ခဲ့တယ်ကံကြောင့်တို့တွေကြံပြီးတာတိပါပါဘုရားတော့ဘုရားကတော့ဒါကိုမမြင်နိုင်ဘူးတိပါပါဘုရားဒီဘဝနဲ့ခုရှားလေကောင်းမှနေလို့အောက်စင်းနဲ့ကြင်းနဲ့အထက်စင်းနဲ့ကြင်းနဲ့အားလုံးကိုဘုရားမမြင်နိုင်တာတိပါပါဘုရားဥပ္ပေမိဝါကာယံဒီဘဝသက်သူဉာဏ်အာတဝေယံဘုရားသဘာဝတရားအလုံးမြင့်မြတ်သောပညာတွေရှိလားရှိတယ်။ရှိပါတယ်ဗျာ။ဘာဖြစ်လာလဲဘုရားဖြစ်ပါလား။ဘုရားဖြစ်ပါလား။အေးအဲ့လိုပဲ။ဟောဒီပုဂ္ဂိုလ်ကသူလည်းပဋိသင်္ဘိကပတ္တ။ငန္နာမ။ဘုရား။နောက်ဆုံးဘဝမှာခန္ဓာနဲ့မပြည့်စုံတာပြည့်စုံတာ။သူ့ရောဘုံသူ့ခန္ဓာဘုံမှာသူမသိချော်သူမြင်နေတာတခြားလားကိုတာကလား။ဟုတ်ပါဘူး။ဘာနဲ့မြင်လာတနာနဲ့မြင်လာတာအာညာညာဘုရားကချာလာပညာလာပညာပါဗျာအေးကိုဒါပါနဲ့ကကောင်းအကြည့်ရဲ့ဆိုပြီးတော့ကိုဒါပါလေခိုးတော်နဲ့ကဆက်နေယူဆက်တာဟုတ်နန္ဒခြေကောင်းခြေကောင်းအားနဲ့ဆိုတော့အဲမိုင်ကြီးက60တရားလောက်ကြီးတယောက်ကဖြတ်ပြီးနေလာနေတာပညာပါဗျာအရင်တော့ဆန်ရုံးနဲ့စားတဲ့နင်းသမီးလေးဒီကြီးချူကြီးတန်ဘုရားရဲ့စာဒါတော့ကိုကျွနေရတော့အချာမှချုံမရလားဆင်းရဲပါဗျာဆင်းရဲပါဆင်းရဲပါဆင်းရဲပါဘောဒုက္ခကြီးဂျင်းဝင်ပိုက်ပြီးတော့အမိုက်ကထိတ်ခေါက်အချာလားပရာဆန်ပါဆင်းရဲပါဗျာဘာသာအချာလားခန္ဓာလားဆင်းရဲပါဗျာဒီသောတာအချာလားတဏှာလားတဏှာပါဗျာယန္တာရောခန္ဓာသူချစ်လာပါလေဆိုပြီးတဏှာနဲ့ပြီးသောလိုက်သူသမှုရိယသစ္စာတော့သူကဘုရားငါဘုရားပါဘုရားပါအဲ့ရတဲ့အမည်ရည်ရစေ။အဲ့ရတဲ့ဆရာ။ဆရာကြီးဒီဘုရားကောင်းရဲ့ခြေနဲ့ငုံနဲ့နေတဲ့စီးရဲပွားရအစာစီးရဲအနေစီးရဲမရှိပါစေ။ဒီကဲပါ။အဲ့တော့ရာဇာကြီးဆိုတဲ့အဝိမကတ်တော့အောင်တော့မယူတတ်ဘူး။ဘယ်လို
阿门！有阿拉不老呢，多加比地瓦利亚，多加比地瓦利亚，听着吗？不老呢，多加比地瓦，是阿门那边是啊，多加比地瓦。Sabi Maro, ini ngaji umat yang nanti. Obala, kerana yang ti awalnya jangan cakap yang nanti. Kalau memang tiba, wajar kenal ye kau umat yang nanti. Ini nanti mahu jadi pakar ini ini lebihnya, ini dah tak kenal ni malam ni malam. Cakap kenal kenal malam. Kenal malam malam, ini naga cakap wajar. แต่ในตนาอี้บ่คันตาอี้ครับครับครับแต่ที่ตะมีเนี่ยโตก็ยอกอี้สู่แล้วโตก็ยอกได้บัวที่ใจมันนี่มันเนี่ยยินชื่อตัวครับโตอวิยะเนี่ยอันนี้เจ้าเนี่ยจะช้าญาณนะกูวิญญาณกูวิญญาณครับครับแต่ที่นี้ลองอยู่กูวิญญาณสู่แล้วนี่มาเองมันเปลี่ยนเป็นนั้นเปลี่ยนเป็นนั้นครับว่าจะช้าแล้วก็ไปตะมี เขาจะมาบอกสูบีรถเดียวจะเอาไปเดียวกันเดียวกันเดียวกันไอ้เนี่ยไอ้ขี้มันจุดนะจุดมาเนี่ยจุดเดียวกันไอ้ขี้เนี่ยจะสีตาตมีเต็มเต็มยามีคู่ที่เราไอ้ขี้นี้เนี่ยยิ่งใส่เงินมาเนี่ยยิ่งใส่เงินมาเพราะมันยังไม่รู้มันจะยิ่งมันจะยิ่งเราโหเลยยี่เลยว่ากูไม่ได้ยิ่งนะหาที่เราจะเอาตัว ตู้นัดมาเลยคุณเจ้าคุณเจ้าได้ยินคุณเชื่อไหมคุณเจ้าเชื่อแล้วแต่นาเชื่อแล้วแต่กูวันนี้ยิ่งมาอย่างนี้เนี่ยตู้ที่ตัวกามายิ่งมาอุตริยามันยิ่งใหญ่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 ให
နှစ်ဖက်သောမိဘတွေရဲ့ရိုးရိုးစင်စဲရဲ့အလေဥပမာပါဒီမှာပါအဲ့ဒီမှာမမွေးတမ်းဘူးလေမိပါပါဘုရားဒါအချာလားမေရောမာယာမေရောမာယာဘုရားဘယ်လိုပဲမိုင်းကိုပြန်ပြီးတော့မေရောမာယာလို့ရှိတယ်ဟောဒီပရာစာကြီးကလည်းအိမ်မပြတ်ဘူးလားပြန်ပါဘုရားပြန်ပါမယ်ကိုကြီးလည်းနေတာမစီရဲ့ပြန်စီရဲ့ပြန်ပါဘုရားကြာခါတာကြောင့်ကြာအချာလားဒီနေ့ဒီမှာတည်းစားလို့ဒီနေ့တော့ကတော့အဖေသမီးဟမ်ရှင်ဘုရားရဲ့အချင်းစီမင်းမွေးတဲ့တမီးစုမတည်ကြနေခဲ့တကယ်ပါဘုရားအဲ့စီရင်မှုတို့အဖြစ်ကြောင့်ပူလောင်သွားနေခဲ့လို့ကြော်ခဲ့ပြီနေ့စဉ်ခဏနဲ့နေရောသူ့ဘဝနဲ့ဒီမှာအာရုံတားတာရပါဘုရားဒါနဲ့တာသမီးမွေးမယ်ဆိုတော့မိဘကိုတရိပ်ပြောင်းတာလို့ပြောတာဘုရားညံနဲ့တရိပ်ရပါတနာနဲ့တရိပ်ရအာရုံဘုရားအဲ့တော့ဒီပြန်လာရင်ဒီတော့တော်တော်တော်ကြီးဒီရောက်တမ်းတွေကိုတို့ကြောက်ရဖို့တော့တော့တယ်ဘုရားဘုရားဘုရားလမ်းကတော့ကျောင်းဆောင်ပြီးဆောင်ရှိပါလေဘိုက်ကတော့မွေးကမွေးနေပါဘုရားဟောကပြောက်ကြမလိုက်တန်းလိုက်ဘောချီရတန်းလိုက်တော့ရောမိမရဲ့အမကိုချင်တာဘုရားငါရင်မဆိုင်ရဲ့ဒီလိုပါမင်းလည်းငါချင်ဘာလို့တားလေးလဲရဒီကွာချင်တာတလေးမွေးမှုသွားတာဆိုတောင်းဝင်ကြည့်ပြီးတို့ပြန်ရပါဘူးဆိုတော့ခုနကလက်မကိုရရောက်ကြောင်းနာနေတဲ့စိတ်ကမပြောက်တာပြောက်ပါဘုရားအာလောကနာတရားပါဗျာဉာဏ်မပေါ်တာပါဘွာပါပါဗျာဩနာလိုက်ပါလေဆိုရင်ရောက်ကြတော့ဉာဏ်မပေါ်တာပါပါဗျာဓမ္မတိရောက်ပြီးတော့၃နှစ်ပြည့်ပြီချာ16နှစ်ကမွေးလိုက်တဲ့18နှစ်18နှစ်အဲ့အပြင်းတော့တရားရဲ့ပါဠိကိုမပေါ်ပါဘူးဒါမျိုးကုသိုလ်တော့အမှန်တရားပေါ့နော်အဲ့တော့16နှစ်18နှစ်မွေးလိုက်တာနောက်ကတလေးလေးကလမ်းလျှောက်တတ်တာလားနည်းနည်း၃နှစ်ဆိုတော့ဟုတ်ကဲ့ပါညာပါဗျာ။ညာပါဗျာ။ဒါကဘာကြီးတော့ကာပြန်မေတ္တိညာပါဗျာ။ညာပါဗျာ။ဒီလိုရောက်တာဒီကတော့ပြန်မှဖြစ်တယ်။ဘောအောင်ကလေးနဲ့တယောက်ရောက်ဒီကတော့မေတ္တာမွေးခြင်းနဲ့ဒါပြောရတာဘာသာရင်ပြောရတာ။ညာပါဗျာ။ကိုဒါတော့မကြောက်ဘူးလားကြောက်လို့။ညာပါဗျာ။ဒီဝေမိမရဲ့စင်ပြေတော့မှာပါလို့ကိုနဲ့ဒီနဲ့မလဲလာလဲ။ညာပါဗျာ။ဒီလဲလဲနဲ့လဲလိုက်တဲ့ဥစ္စာကဥမာကဒိဋ္ဌိဓာတ်ကိုဖြစ်လာဖြစ်ပါဘုရားဖြစ်တာကြောင့်ဘုရားကောင်းနေတယ်
要加美满的主咯，公文真的不带不带的，还加蒙生的药，其实药辛苦有什么的，你把那边那边，啥他给了，连他给了，哎，他给的你妈的，见多少了，蒙生啥，天天跟你说的，哎呦，我今天我龙门的也跟我母女阿母说了，我干嘛呢？你娘娘路，你比如把给你讲。这种说来讲是蛮好，长期的要先干一下粥，一丢皮不拉皮。这里面多少一年嘛，培养的就说，姑娘家长干哪里的，那得别的，哦，高人嘛，培养培养。小家园那个吃的是牛肉，拉萨一场不来不来来。还是嘛，不拉萨一家的开的店。拉萨一家的这个名啊，哎，你亲妈的，这个名的，我们的祖娘哎，不不不，啊，土土的，你们今天的这些东西，土了个土了，土了个吃了这个名啊，吃了吃了姜啊，土了个呢姜嘛着，这这个名嘞，这吃不着的姜没样的，我把人弄。一切无为不忘，几十个人骂给你哟，在吃辣在那上班呢。我看到我来慢慢地也上，不对呀，我把那带动上来。他说不忘的你呀，没领那的。现在人家在吃辣看呐，在看那都看的，在吃不给他，在那不给他。带着老弟要回家哟，他说没有那个要家，给你没有房子。我里阿在抓拉米，伢在里阿个皮皮虾娃是不？古大大的，多的皮虾，古大个。哦，当我有嘛事的，皮皮说因的，当我来呀，我里抓住身上的嘞，木呀，难个。下拉过来干啦？又跑了，沿途听我过来着，古大大，靠什么的伢子？现在干嘛？他们农保局的那里有没有那地方？明白。哎呦，人家农办伢子的，那这个地里，那路比我们的，连阿古路边那的，连阿，你把什么不？明白。不能弄。明白。那是不能吃苦的。因为那地里那巴拉的，那里比我们的，那里都没房子住，那那么地的，那里有白地哟。人家都是有人的，可以啊，我有两个嘛。我那个泥水厂，我出去的，他的田里有田的，这里有块地，小家伙们没有两秒了。哎，你去看了，妈妈变了，小家伙把那泥那里那边的收掉，跟里面不块地多少块多。哎呦，你说，那地有两地地了，还没死啊？那吃了看哪有地啊？你都叫人家吃那三两米呢，还三两米一样米呀？哪里有？我如果讲你爱过来，就叫你叫你拿。他们回家时间，回家要家，回家时间休息。我讲喽，你把我送到那去，你把那去回家去。把我看那条大娘们领到这里了。领到这里。哪里啊？不领到怎么办呢？领到怎么办呀？江西路的酒馆，哪里有？江西路。都干就不要来，都干就叫工业的啥，那就不要来我们那。那个破的嘛来的，那工业的啥叫都干就不要来呀嘛。三年一天的来呀，来呀。哦，我运气，哦，漂漂的，我不念了，不念了。你妈的，我漂来这里要给的，干的我漂来这里要给的。我不念，那啥意思嘞？都得这个，你信不信？我呢，我刚过来，我包不了饭。哦，我俩呢，没，我出了房，我过来就是了。要家过来不来嘛，我就是来。对吧？对吧？他们那没够的，没够的，没够的，难道没的？这吃啦，打打的，这个是的，这吃啦，看哪哪娃的，看哪哪娃的，有眼的嘛，吃啦，有眼的。地方不长大耶，
မူကြက်ထားတဲ့ခံမှန်းနဲ့မူကြက်ထားတဲ့ပုံနဲ့သူတော်မောက်တာတော့ဟုတ်ပါဘူး။ဘုံဘူးကဘုံမှာ။ဘုံမှာပါဗျာ။အော်ကဲမွေးနဲ့နေဒီမှာအမကွယ်တော့အပြည့်အစုံပြန်မယ်။အပြန်ငါပြန်လာ။ပြန်ပါဗျာ။ပြန်ပြီးတော့ခြားလာပြည့်တယ်မိဒီက။ပြည့်တယ်မိဒီ။ပြည့်တယ်တော့အဲ့ချိန်မှာအပြည့်အစုံပြန်ရင်းနဲ့ချောင်းကမပြဘူးမပြ။ပြန်ပါ။ညာမိုးရကြီးတော့ကဲမထူတော့ဘူးအဲ့တော့ငါသမီးသားလေးကိုဝိဒါသာဒီဘက်ကကလေးကိုတင်းငါသားကြီးကိုဝှက်ချောင်းကိုယင်ဖို့တယောက်ပဲဝိုင်းရင်းပြန်တဲ့လဲမှာဆိုပြီးတော့အကုန်ညော့တင်မှာဆိုလို့အားငယ်ပြေကိုဘက်ကလေးကိုငါတင်းခဲ့ပြီးတော့သားကြီးလေးကိုမဟုတ်တော့ဘူးဟုတ်ပါဘူးပုံကြံလာတဲ့အခါကျတော့စုံကသားတစ်ကလေးကိုမမြင်နိုင်ဘူးကလန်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 ကြောက်လို့မင်းရဲ့ရာစာရဲ့သားလေးကတူဖို့တော့ชาลาตนานี้ที่ว่าอาราธนาอาราธนาโอ้ที่นั้นคุณน่ะสุขิเมตตาเนี่ยยกขันธ์เนี่ยโดติลาตนานี้ที่ว่าชาลาทุกข์สาทุกข์สาครับไอ้ก็ชุบชุบเนี่ยแลดีเลยก็ลั่นชอบนี่ไอ้ก็เลกายาฉีกายาเนี่ยฉีโดโอ้กันตะกะปริยาตู้ควรเลยโดจินาติจินาเนี่ยนาวมาตาเนี่ยตายเยดีมาဒီငင်းရဲ့ဆုံးချီမှာကြောက်လို့ပြဟောကြားလာ။ကြားလာ။နားလေတာ။နားလေပါဘူး။နားလေတာကြားလာအဝိဇ္ဇာ။အဝိဇ္ဇာ။အဝိဇ္ဇာနဲ့ရာဒီတန်းငင်ကလည်းသူ့တင်ကားနဲ့အမေရဲ့ဆိုတာကြားလာတနာ။တနာပါဗျာ။အမေကလည်းကူးနေတဲ့ကုနာသားတဲ့အားငယ်လေးစီမပြေဘူးလားပြေးလား။ပြေးပါဘူး။ဆုံးကလည်းလာလာသူ့ရဲ့အာရတော့မလာလာ။ပါဗျာ။အားလုံးဒုက္ခသစ္စာလေးทุกข์ยอมได้ยอมได้ประชาตนาผู้นี้ยอมได้ขันธ์โกตนาตัดอยู่อกะสัตว์มนาตนาได้ครับกุศลนาเป็นโอ้ไอ้เนาะตาลีตัวนี้หีเนี่ยกูเป็นกองตาลีอ่ะสมจริงได้จริงได้ครับอันเนี่ยได้ไล่เราชีวิตมันยอมดาบอกครับกูว่าดูเราแค่แต่สรุปเกลี้ยงอัญญะเนี่ยสรุปว่าครบมันยอมดาบอกครับไอ้หมูมีบ้างมั้ยครับครับครับไอ้หมูหัวท้ายคนโอเคครับไอ้หมูตะญาครับไอ้ตะญาโหยหัวท้ายคนเนี่ยยีซี้จ้องเนี่ยตาลีเนี่ยป้าบัวตาเนี่ยสุจีตาจีอ่ะยีญ้อลิงก็รอครับยูตัดเตกะซาเนี่ยมันชื่อตาชื่อครับครับทําเนี่ยนะอมิโหจ้องเนี่ยเปี้ยโหจ้องเนี่ยอมก็มองโหจ้องเนี่ยนะกูโหจ้องเนี่ยสุสิมันมาตั้งมาครับครับအင်းရောက်တော့အင်းရောက်အကုန်လုံးပြူပြက်လဲလို့သူ့အင်းရှိရှာပဲအင်းအားရှိတယ်။ရှိပါလား။အဲ့တော့ဒီနာကသူ့ရဲ့အင်းဒီစီမီရဲ့ဘယ်လဲမမေ့ပြမေ့လား။မေ့ပါဘူး။ဟာမမေ့နဲ့မမေ့နဲ့ဘုရားဆောင်ပါဒီကတော့ဒီမှာဖြစ်စီကပြောဖို့မပြောချင်ဘူး။ပုံပေါ်ဦးပြောမှာကျမကဒီအင်းကအထေးတမီလေးပါ။ဒီအဲ့လားဒီကျတော့ဟိုမှာမြင်ရတဲ့ဒီကိုလေးအဲ့ဒီကိုလေးไอ้เจ้ากว่าไอ้ตรงนี้อ่ะอ้อมหมู่ญาติเยียวโลตัดตัวนี้ชั่วไปนี้ชื่อชั่วไปได้นี้ถึงจะมาได้ก้าวครับพี่ๆก้าวล่ะก้าวครับพี่ประสาทเย็นมาอาจารย์ขึ้นมาตกาปริเทวาชมตาคุณตาทุกอย่างกูเราไม่ได้ตาลีนี่ซึนเนี่ยโลกนี้ကျမ်းလာတဲ့အိမ်မှာကြတဲ့တခြားလားတော့ကိုင်းတော့ပါဘူးအဲ့တော့ဘဘူးနာဘူးတာဘူပါအဲ့ဒီမှာပြလိုက်တာကိုတို့ကလည်းတယောက်ကြောက်တာရပါဒီမှန်ခံဒီမိုင်းကောင်းတော့ဝေးပြီးတော့လာတော့ကြောက်အိမ်ရောက်တော့အိမ်ကလည်းမရှိကြီးစွာလည်းမရှိပိုင်ဆိုင်မှုရဲ့အမှန်မရှိတော့ရှိလိုက်တဲ့အဖေနဲ့မိရတခြားလားအိမ်ပြီးသွားတယ်အိမ်ပြီးသွားတယ်ဘယ်ကောင်းကောင်းကိုကိုဆွေးပြီးတော့ခါလဲအဲ့အိမ်ပြီးရတယ်မပါဘူးလားပါပါပါဗျာရှိတယ်ညာ6ရောက်လို့မွေးရတာမှ2ရောက်ယူခဲ့ရတဲ့ယောက်ျားဟင်အဖေအမေနဲ့မောင်နဲ့ဒီကတည်းကဒီပါပါဗျာအမေကောင်းတာအမေဇူတာဒီပါပါဗျာဒီလောက်ကတော့တော့ကြာရမှာတခြားလားဥပါယတာမိတိမလောင်နာလောင်နာပါပါဗျာဟုတ်လားပရိဒီဝါဒုက္ခဒါကဒုက္ခရောက်လို့စိတ်ဒုက္ခနဲ့ကြံလာရောက်ပါပါဗျာဟင်ဒုက္ခဘုံနာတာဘုံနာတာပြေမှန်ဘူးလားဘူးလားအဲ့ဒါကဘူးပါရတာယူလောက်အောင်မနောကံတော့ပါပါရဲ့ဗျာ
ကျောင်းတရားကြောင့်သာခန္ဓာရလို့ခန္ဓာရလို့သာကြောင့်များလားဉာဏ်ကြောင့်များလားဉာဏ်ကြောင့်လားသာမဏေသာငါသမီးငါမေငါအဖို့ဆိုတာဟောဒီခန္ဓာကြီးကိုမြင်ပြီးတော့တရားနာဒိဋ္ဌိတုံမနဲ့ဒိဋ္ဌိတုံမနဲ့ပါဗျာဘောပါတာပါပါဗျာတရားနာယန္နာမှဖြစ်နေသလားယန္နာမှဖြစ်နေပါဗျာတရားနာဝိညာဉ်တွေဆက်နေရတာလားဝိညာဉ်ဆက်နေရပါဗျာဘောပါတာဘုရားတော်ကမမူရတာမမူရတာဘုရားပြည့်ပြီးတော့ကြုံနာကြုံနေတာမှန်ပါပါဗျာဘုရားသခင်ရဘဝကမှဘုရားရှင်ရဲ့ထက်ကလို့ပြောရင်ဘုရားတော်ကမောင်းသာရင်ဒီမူလရဘုချုပ်ဒုက္ခကိုရှင်းနာရှင်းပါတယ်ဗျာဘုရားတော်ခန္ဓာရပြည့်စုံတဲ့ကိစ္စလားပြည့်စုံပါတယ်ဗျာဘဝတိုင်းဒီမောင်းဦးရှိပါပါဦးဒီတော့ဘုမခိုင်းနာခိုင်းနာပါတယ်ဗျာအဲ့ဒါနဲ့ဘဝမလုပ်ဘူးလို့ခင်ဗျားတို့ကောင်းအောင်နေစောင့်ကြည့်ရတာမနာပါဘူးကနာကိုလုပ်ပြလိုက်ပါဘူးအလုပ်လုပ်ပါဘူးအဲဒီနာမည်တော့ပြည့်ပါဆန်းအားလားဦးရှိရှိတော့ပါဦးတော့တော့ပါတော့ဘူးအခြားကိန်းလားကနာခိုင်းခနာခိုင်းပါဘူးဒီလိုနဲ့ကနာခိုင်းလို့မမြင်ကနာလေးနဲ့ပါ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 မပြောဘူးနာပြောနေလားခြားကိစ္စလားကမှုရကိစ္စလားမှုရကိစ္စလားအခုဘရာဆိုင်မြင့်ကြီးကြလို့ဘုသူကောင်းနေမြင့်ကြီးကြအကောင်းနာပါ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 အမှုတင်ကားလို့ရတယ်။ဒီဘာကြောင့်ကိုယ်လိုအဲ့လိုလဲ challenge တော့သူ့ရဲ့အသိစိတ်ကဂျုံဂျုံမောက်အဖြစ်နဲ့ဖြစ်ဖြစ်လာတယ်။ပြေးပြီပြေးပြီဟေးဘာသာပြေးပြီဆိုတော့ဖြစ်နေအောင်နိုင်ပါဦးလို့နိုင်ပါဦး။ဒီကုလည်းကိုယ်ရောဖြစ်ကြည့်ရမယ်ပြေးလာပြေးနေပါလား။ဒီမှာဖြစ်ပေးစီရတာဘောကပြေးပြီးဝင်ရှိတယ်။ဘောကပြေးပြီးဝင်ပါဗျာ။ဒီခန္ဓာကြီးပေါ်လဲနိုင်နေတာကိလေသာပြေးနေတာဟုတ်လား။ပြေးပါဗျာ။အင်းဒီစုတ်ပြဲအောက်ပိုင်းကပြီးတော့ပေါ်ပိုင်းနဲ့စုတ်ပြဲတော့တဘူလုံးကဘာမှမဝင်မကတ်တော့တခြားလူကလာဘာသာဆိုင်ကိုခေါ်တယ်ဘာသာဆိုင်ကိုခေါ်တယ်ပါဠိလူကတော့ဘာသာဆိုင်ဗမာလူကတော့အဝင်မကတ်တော့ဘာရင်ဝင်မကတ်တော့ဘာများတခြားလားယူနေတာယူနေတာဒီကောင်ကတခြားလားတတိမာတတိမာတခြားလားတတိသမီးလားတတိမာအာဖနဲ့ရတော့တခြားလားကျူးရောက်ပြတ်ကျုံမင်းမာကျူးရောက်ပါဗျာကျွမရမဖြစ်ဘူးလားဖြစ်တာဖြစ်ပါဗျာအခုနောက်ပြတော့တခြားလားအယူမာလားယူပါပါဗျာတခြားဘဝကယန္နာဖြစ်တဲ့ဘဝယန္နာဖြစ်တဲ့ဘဝရတော့ဘုရားထေရီမဘွယ်ပြီးရတဲ့အတိတော်နဲ့ယန္နာပါရမယူလားယူလားဖြစ်ပါဗျာဘုသူကောဒီဘဝရောက်တာမရောက်ဘူးဘယ်ရောက်သေးဘူးလို့သူတို့ပုဂ္ဂိုလ်တောင်းတရားရရဲ့ယန္နာဖြစ်နေရင်တို့ယောဂီတွေရောမကျိုးသောတိတာကျူတာလေကျူတာနေပါလေခင်ဗျာဘောပါတာပါပါခင်ဗျာတို့ကနအစ်ချုံနဲ့တနားရောဟောရသူကခင်ဗျာပြီးဟုတ်ပါမှန်ပါနိုင်ရရှိတဲ့ကျွန်တော်တို့ဉာဏ်နိုင်ပါဘုရားဒီမြန်ရင်လက်ဟောလို့ရတယ်ဘုရားဟုတ်တယ်ဘုရားဟုတ်တယ်ဒီကဘယ်နှစ်မှာဘောရောဒါကြီးကပြောတယ်ဘုံဘုံနဲ့ကြာစင်းနိုင်တဲ့ကျော်ရောတနားနဲ့ကျော်မကောင်းဘူးလေဘုံဘုံနဲ့ဒီကပြောကြတယ်ဒါမပြဲမှာဝေးတာဒီကဲဝိဒေပြတာပါရဲ့။ဝိရမုညာတော့ပါ။ဝိရမုညာဆိုတော့အာဒီကျပ်ပေါ်တယ်။ဝိမောဥပ္ပယတာနာကျင်သေးတယ်ပေါ့။ဟုတ်တယ်နော်။တခါတော့အဲ့တော့တနိုင်းနဲ့ကြည့်ပါ။တကယ်လည်းဖြစ်စီပြီးတဲ့တိုက်ပေါ့။အစားဖြစ်တာကခန္ဓာရှိတယ်။ခန္ဓာရှိတယ်။ခန္ဓာရှိတဲ့ဘုရားဆိုရင်ဘုမှာဒီမှာချားနဲ့ပြင်းနေတာပြိတ္တာကြီးပြင်း။ပြိတ္တာကြီး။ချားပြိတ္တာလားဝိပါဒဝိတ္တာ။ဝိပါဒဝိတ္တာ။ကျမတို့ကံဒီမလုပ်ခဲ့တာတူတယ်ဒီတော့ကတော့ဒါရီသမီးတွေမသိနာသေးဘူးလားဟောဒီနေ့တည်းတို့အမေပြားမပြူနာပြူလားဒီနေ့တိုက်ကြတော့ကိလေသာဝိတ္တရောအလောင်းလားလားမှန်ပါရဲ့ဗျာဘုဒ္ဓမတော်မလေးကလည်းဒီနေ့နေတဲ့ပရာစာကြီးယဉ်ကျေးပြီးဖြာကိုလုံးမှာဘုရားမကပဲတို့ကြည့်တော့ဘုရောဘုရားအဲ့အာဒီဆက်ချောင်းကတော့ဒီတော့ကြာသက်ခွန်ရပြီတော့ဘုရားဘုရားအဲ့ဒါဆက်ရောမှာအဲ့ဒီကောင်မလေးကလေးရောက်တယ်ဒီလာပြည့်ပြန်ပါဘုရားဘုရားတက်ဆက်တော့နုနုတူတူကလေးကြီးဘုရားမနာဘာမှမလို့ချူတော့တသားမွေတူပြီလားတသားမွေထားတယ်မိမတည်းရောက်တခြားနာလားအထင်းသမီးလားတော့အထင်းသမီးလားဘုရားမင်းမဲလေးနေတဲ့ဟိုးဒီကလေးကမှဘုရားပေါ့ဘုရားမနာတလပ်ပြီဘယ်ဘယ်ဆလာပါပါဆိုရဲဝိရိယအဝိမတ်ကူစီပေါ့ဩအယူမအယူမဘောင်းမထုတ်တာဘောင်းမထုတ်ပါဗျာချာလာတဲ့ခေတ္တကခေတ္တပါဗျာ
ချမ်းသာချူမရလားမရပါဗျာဘုရားကချမ်းသာယူမှာလားယူမှာပါဗျာဘုရားလည်းပါနေနမ်းနေဆုံးနဲ့ကဲဆုံးဘုချုံနာချူယူမှာပါဗျာတော့ကပြိကတော့ကောင်းလားယူမှာပါဗျာဒီကားရဲ့ရသွားပြီးကားရဲ့အာဝတီတရားဟောနေတဲ့အချိန်မှာယူမှာပုံလုံးမကတ်တဲ့ပေါ့ပါလားတော်တော်များများပါပါတယ်ဗျာ။ဒါနဲ့ဒူလာမဲဆိုရင်လည်းမချူတာချူနေတယ်။ဟုတ်ပါပါတယ်ဗျာ။ဒီကရာဆိုင်ရဲ့အခြေသမီးလေးဘောဟာနောက်ဆုံးမဲလို့မမြင်ဘူးလား။မြင်ပါတယ်ဗျာ။ဒူလာမဲလည်းဟောဖို့ပဲစောင့်နေတာမတင်ဘူးလား။မြင်ပါတယ်ဗျာ။တခြားနာအိတ်ဘောဟာပြန်နေကြမပြည့်စုံတာပြည့်စုံတော့ပါဗျာ။အခန္ဓာရတဲ့ဘောမှာတော့ဟောဒီခန္ဓာဒုက္ခအခန္ဓာဒုက္ခလုံးနေရဟာရတခြားလာကြည့်နေတာကြည့်နေတာပါဘောတကောင်ကြီးတော်တော့ကိုကြီးတော်ပွားရမင်းနိုင်ငံတခြားလာအပေအပေပါဗျာအဲ့ဒီပြာနာရောအတန်ကြီးကိုကြာမကပ်လာတာတော့ဘာလဲဒီမမနဲ့ဒီမမဖို့ပြောတာပြောမှာပြောတဲ့အချိန်မှာဘုရားကချစ်တမီဗနာဆိုင်တတိဟာပါချစ်တမီဗနာဆိုင်တတိဟာကိုယောဂီကဘုရားကိုဆရာတော်ပြောလိုက်မယ်ယောဂီကိုယေတတိယထားပါရဲ့ယောဂီကိုယေတတိယထားပါရဲ့တရားလို့ပါတရားလို့တရားလို့ပါတတိမထားတာပါပါအာမေန်ပါဆာလာဆာလာဆာလာသေစာအရာရာမှာစာရိကမှာအကောင်းနာကောင်းပါအာမေန်ပါဗျာဒီနေ့ဒီလိပ္ပမေရှိကတော့ဆာရဲ့သဘောလိုပဲဒီလိပ္ပမေရှိတဲ့သမာဓိပါဠိကောင်းတယ်လက်တာပေါ်နေတာမကောင်းတာပေါ်မှာလည်းအာမေန်ပါဗျာโอ้ดิบัวนี่ก้องนี่พี่เนี่ยกระสาหีหาไอ้นี่เฉยมาตริฆาสุก็เสร็จหมดแล้วนะเสร็จหมดแล้วเสร็จหมดแล้วไอ้คํามาทุกข์กูตีได้ดีเนาะนะก็ลงๆอเวปกังอยู่ในอยู่ก็เป็นอย่างนี้มาปัญญาแล้วก็ฉิแล้วโกลงทีเนี่ยแล้วก็ฉิได้ฉิได้ฉิได้เลยครับโอ้ไอ้กับเบียร์เนี่ยอยู่รออยู่เว้ยรู้ๆเนาะอยู่มาอะไรรู้อยู่ป่ะဒီလိုကြီးရတာအကောင်းမှန်တာအယူပါတာလေကျုံလုံးနေရတာဒီအာသမအယူပါလေကျော်တဲ့ကောင်ကလေးကျော်ကပ်တာနဲ့ညာနဲ့တရားကြတော့ဟိုလိုလိုဒီလိုလိုတော့ချာတော့ပါလားဟောအဲ့ကြတော့ဟိုအလီလန်းကန်တော့ခန္ဓာကိုယ်ကမေမှုနဲ့တည်ယူနေရှိပါလားဘုရားတော်ကမှတပတ်ကလေးကိုယ်ကိုအဲ့တပတ်ကလေးကြည့်လိုက်ပါဟဲ့ဆိုတော့သူ့ကိုယ်ကလုံးလုံးနိုင်တော့တယ်ကျမ်းသာကြည့်နေတော့တာပါကြည့်နေတော့တာပါဆက်တရားရဲ့အကြောင်းကြားသူ့ရဲ့ဆိုဒီရောက်လာရောက်ပါရောက်ပါပါဆက်နေတဲ့ချိန်မှာဆက်ကြည့်တာဆက်ပါကြံကြည့်တာရောက်ပါအော်အကြောင်းကကိုယ်ကိုသူ့ဆက်ကြရလို့ရှိရောကိုယူချင်နေယူတာအယူပြောက်တဲ့အတန်တရားလာရောက်ပါပါဆက်သာအတ္တိထားတတိထားတာအဲဆိုကြီးပေါ့လေဘုရားကြီးဆရာတော်ကတတိထားလို့ပြောပြပြောတာရောက်ပါတယ်ခါလာတမာတတိတာတမာတတိဒီကခိုင်းတဲ့ဟိုတွေ့ဒီပြုပလေးငင်းရကြီးစားနေပြန်ပြီးရန်နေတာမာရခိုင်းတဲ့အစ်ကိုကြီးလို့ကို့ကံပြောတဲ့ကောက်ထည်ကုန်ကြီးအိမ်မက်ကမတော်မလေးတဲ့ဆရာလေးဒီကခိုင်းတော့ပြုံးလို့ပြောတော့ဘောပါတာအဲ့လိုတော့မလွတ်နဲ့နော်ဘောဘရာဆိုင်တဲ့နေ့မလေးကူညာပေါ်လိုက်တာအဲ့လိုနဲ့အဲ့လိုနဲ့တော့ချုပ်ဘုနာပြည်နဲ့ဘုနာစောလိုက်တဲ့မတွင်းနေပြီလားအဲ့သမာဓိရာမိစ္ဆာမိစ္ဆာမိစ္ဆာဟုတ်တယ်ဒီလိုရနေတယ်အတိတ်ကံကိုကျမ်းမာလားအတိတ်ကိုလည်းမကျန်ဘူးမကျန်ဘူးအနာဂတ်ကိုလည်းမကျန်ဘူးအချိန်မလိုဘူးဒီချိန်ကိုကျန်ပါလေဟောစေအဲ့ဒီပါဒီချိန်ကိုကျန်ပါလေမပြောင်းတာပြန်ပါရပါရဲ့ယခုဖြစ်စေမစ္ဆာမိစ္ဆာခါလာဟောစေလားဟောစေပါဘူးဒီချာစဝေးနေတာလူကြီးမပါဘူးဒီလိုကစားရလို့ဒီအဲ့ဒီတော့ဘူးလေအဲ့လိုဒီသွားတာဒီကြောင့်တော့သူတို့ကတော့ပြောနိုင်တာစာဖတ်မှမဟုတ်ဘူးအခုစနေနေ့ကျတော့ကျောင်းဆောင်ကျင်းကြီးချာဆောင်ဝင်တော့ဒီမရှိနေဒီမလူဘူးလက်ထားတော့တခြားလားခုဖြစ်စေပို့ရတာပို့ရတာပါဗျာပုံစံကြီးမြင်အောင်တတိပို့ခွင့်ပြုခြင်းမပြည့်တဲ့ဓမ္မလေးကမှဉာဏ်ပေါ်ပေါက်ကျန်တဲ့တော်လေးကိုမပြောက်ဘူးပြောက်ပြောက်အဲ့ဒါမှမပြောက်ပြောက်တော့ကြောင်းတာจิตตมีเนี่ยตริฐาสุนะมะพะยาบุญหนูดูดอยากขอพะยาตริฐาเนี่ยตาดีอ่ะสุขีบัวได้พะยาโยคีโยนิดาโยคีอ๋ออยู่รอจอกก่อนเลย
ဒါပေမဲ့တနာကိုမတာမဟုတ်ဘူးအယူလုံးလုံးမပြောင်းသေးဘူးတခြားလားအယူပါလားအယူပါပါဗျာသူယောဂီနဲ့တိတ်ပွားဦးထင်ပါလားပွားလားသူယောဂီကအယူပြောင်းကြတယ်ယူတာကအရိယာမပါရလို့အရိယာမယူတာပေါ်လာတဲ့ကားတော့အဲ့တော့တာလီယောတာလီဖြစ်တဲ့ဆွင့်ချီကမ်းပါလေဗျာတာကြီးကြတော့ပါလေဒီတိုင်းတော့တော့ပါလေဗျာဒီလိုတော့ဒီကားတော့မွေးဖို့လို့ယူလောက်ပါလေဗျာနဲ့ပြောပြီးပြောတဲ့ကြီးပြောနေတာဘုရားဘုရားပြောနေတာဗျာဘုံပြောနေတာတော့အမှုတွေတည့်ရတာတည့်ပါဗျာဘုရားအဲ့ချိန်မှာအမှန်ပဲမှတ်ပြီးရောဒီကောင်ကအဆောမရသူ့မြစ်တာကိုပုံသာဖို့ပြောနေပါဗျာဘာအောင်ပြောအဲ့လိုမှန်ပါဗျာသူ့အမှုဒီကောင်အသိလိုက်ပါဘာသာသာတိတ်အောင်ပြောမှန်ပါပြန်လာတော့လေဒီရောဒီရောမောင်တို့တိုက်ပြီးပြီးပြပါလေဗျာဒီလိုတော့ပြောမှန်ပါဗျာဒီလိုအားကိုပြောရအောင်ဘုရားပါဗျာနည်းနည်းလေးပြောလာကြည့်ပါဦးကြည့်ပါဦးခုနကယူပတ်နေတယ်ကုလိုစကားလေးအကောင်းကြောဒီရသူပြရတဲ့အော်ဗရာစာရည်ဘဝကတတိသမီးကြီးကအယူမှကဒါပါရဲ့ကျွန့်မင်းမှကကျွန့်မယားကအခုတော့နည်းနည်းပြီးသွားပြီလို့အမြင်နာမြင်လာမြင်ပါဗျာအဲ့ဆံမှဘုရားကလက်ခုပ်ပြီးပြီးဝမ်းပါလိုက်တော့ဖြစ်တယ်ဘာလို့ဝမ်းတာတာဒီလက်ကုပ်ပြီးတော့တော်တော်ကောင်းကဝမ်းလာလိုက်တော့အဲ့ဒီတီဝဲနေနာဝဲရယေရှုကောင်းခဲ့တာတဲ့ပါရယ်လို့ဒီကောင်းခဲ့တာဘုရားကကြောင်းကကောင်းတာကြောက်သွားတာကြောက်ပါဗျာသူ့မှာကောင်းမှုနဲ့ရတာသာတဲ့တိုင်းတားနေပြီးကြောက်ကြတဲ့ပြည့်ပြည့်မိတဲ့မောင်ဝဲမောင်ရတဲ့အချိန်မှာတခြားနာယေရှုကောင်းခဲ့တာယေရှုကောင်းခဲ့တာသာလာတင်ခါရနာတင်ခါရပါတင်ခါရမလူကတန်းသူကဲသူကတော့မကောင်းတာကောင်းရပါပါပါအဲ့ဒီမှာသူဘဝတစ်ခုမှာကညာကလာတိုက်တော့ကညာ6ရက်ကမရင်းနေဖြစ်နေတန်နေတဲ့မိရဲ့ရှို့ရဲ့အဲ့ဒီမသိခင်မှာသူကမစုတော့လားစုတော့လားမစုရပါဘူးဒီကညာ6ရက်ကိုဘဝတစ်ခုမှာသူမျက်စိရှေ့တယ်တော်ရည်ရောက်ဝေပောက်ပါသည်တော့တော်ရည်ရောက်ဝေပောက်ပါသည်ကုန်းတော်ကြီးဆုံးချပါသည်ကုန်းတော်ကြီးဆုံးချပါသည်ဒီရက်နဲ့ဒီညောပါသည်ဒီရက်နဲ့ဒီညောပါသည်ဒီပြုလို့ဣတိပါသည်ဒီပြုလို့ဣတိပါသည်သုတော်ငါသုတော်ပါသည်ဟုတ်ပါဗျာအမှန်အကျင့်သာသာကျင့်သာပါဗျာကောင်းတာလူကျင့်တော့ကြသုတော်နဲ့မကောင်းတာကြတော့တခြားလားကျင့်သာလားကျင့်သာပါဗျာဘုရားတို့ဆုံးကောင်းတာသုတော်ပါဒီနာမတိုက်ပြတ်တိုက်တာတိုက်ပါဘူးခင်ဗျာ။ဒါနဲ့မစိုးရမ်းမှာနဲ့ယောက်ျားပြုံးနေပြီးပါပြီ။ဘုရားကပြည့်ပြောတာ။တကယ်လို့ဘုရားကလည်းတော့ငိုရောဟုတ်တယ်လား။ဘုံလုံးစုကမှုတယ်မပြောနဲ့။ဒါမှဒီနေ့တရားဝင်ကြည့်။နောက်တော့ဒရက်ကတော့ပြောရတယ်။ဒီနေ့ရတယ်။ဟုတ်တယ်မလား။ချစ်တော်တဲ့ချစ်လို့နန်းတို့ဘဝဘုံတော်လည်းဇွန်လို့အဲ့တော့သူပြောခဲ့တဲ့စုတော်ကကျမ်းစာကျောက်စရာကျင်းတာကျောက်စရာကျင်းတာပါခေတ္တကြီးရဲ့မြင်းကောင်းတဲ့သူကိုပြည့်ခဲ့ပါအဲ့လိုပြောရတော့သူတန်ဝေကားကတောင်းကားသူနေတော့မြင်နိုင်တာမမြင်နိုင်ဘူးတရားပြောခဲ့တာယေရှုတော်ပြည့်ခဲ့ပြီမြင်းမြင်လုံးနဲ့မြင်ခြင်းနဲ့အဲ့လိုမသိဘူးလားသိတာကျမ်းစာကဘောရဲ့အလားဘောရဲ့အလားအားလုံးသူစုတော်နဲ့မသိဘူးလားသိတာသိပါဗျာအကောင်းကြီးကသိုးတယ်သိုးတယ်ပါဗျာအဲ့တော့သူကတော့မယူပလာဘူးပြန်ပါဗျာဒီကားကြောင့်လေသူဟာအဲ့ဒီခါမှာတရားတော်တရားပြီးလို့တရားမပြုတာတိပွားလားပြန်ပါဗျာခဏနဲ့သိနိုင်လို့ရှင်းနိုင်လေကြည့်မှန်ပါဗျာရာဇိုင်းဘုံတို့တို့တော်ကိုမူးလာမမူဝါဒီပါမှန်ပါဗျာနော်ဒီဒီအဲ့ဆွန်ချီလင်းစင်မူတိုက်အဲ့ဒီအညာကြီးတိုက်ပြီးတို့ရပါကံစူဒီပါဘူးဟုတ်တယ်နော်အဲ့လိုဖြစ်နေရတဲ့ခြားလာခန္ဓာရှိလို့လားခန္ဓာရှိပါဘူးဖြစ်နေရတဲ့ခြားလာခန္ဓာကြောက်လားခန္ဓာကြောက်ပါဗျာခန္ဓာငါးပါးကပါတိစ္ဆာဒုက္ခပါတိစ္ဆာဒီဒုက္ခကခန္ဓာငါးပါးကြီးပါအောင်ဆိုတော့ဒီခန္ဓာကိုဒီနေခန္ဓာကိုဒီနေခန္ဓာကိုဒီခန္ဓာကိုဒီနေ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 ခန္ဓာကို
်ရှိတယ်အခြားလားသဘောကဏ္ဍတွေသဘောကဏ္ဍပါဗျာဒါနဲ့တော့ဒီမှာနာတော့မမြင်တော့ငါနေနေလို့မမြင်နိုင်ဘူးဖြစ်ပါတယ်ငါသားလို့မမြင်နိုင်ဘူးဖြစ်ပါတယ်ငါဖေးလို့မမြင်နိုင်ဘူးဖြစ်ပါတယ်အခြားလားတဏ္ဍာနဲ့တဏ္ဍာပါဗျာเจ้าရဲ့အခြားလားဉာဏ်ကြောင့်ဉာဏ်ကြောင့်ပါဗျာဒီဉာဏ်ကြောင့်နေတဲ့ပราศัยဒီဘဝမှာနောက်ဆုံးပဋိသင်္ဗိဒပတ္တယဟန္တာဖြစ်နေဆိုတော့လေနိဗ္ဗာန်ကိုကြည့်ပဲဆိုတော့ခန္ဓာရှိတော့အကျိုးမဆက်ပါဆက်ဆက်ပါဘုရားဆက်တာတခြားကြောင့်လားဉာဏ်ကြောင့်လားဉာဏ်ကြောင့်ပါဘုရားဘုရားဉာဏ်တခြားနဲ့လားတဏှာနဲ့လားတဏှာနဲ့ပါဘုရားဒေဝနာနဲ့လို့ပြောလိုက်တော့ဝိဇ္ဇာရဲ့အယုံတော့ဝိဇ္ဇာရဲ့သင်္ခါရရဲ့ဒီကြောင့်ချင်းဟာမာနပါပြည်ပါဦးဝေသာတိကာရတေနာဥပါဒံဝါဝကဲခုလူတွေတိရဲ့ဆိုရင်တော့ခါလိုက်အခုရတာကြာတာပြုစုပါတိစောကံကအကြောင်းချင်းဟာဒီပါဦးဆိုတော့ပြည်ပါတိစောကံအကြောင်းချင်းဟာ၅ပါးဆိုဒီမှာအမှန်မှန်ကျင်းသူက
ူရိယအယံယုံနဲ့နှစ်ပါးဟာလေလို့ယုံနဲ့နှစ်ပါးချာလာယုံနဲ့နှစ်ပါးလားယုံနဲ့နှစ်ပါးပါဗျာဥရိယဘယံနဲ့ယုံနဲ့နှစ်သိဖြစ်ချက်ချင်းကိုဟာလေလို့ဖြစ်ချက်ချင်းပါဗျာဖြစ်ချင်းရာဖိုင်ဘောရဲ့အရာပါဘာပါယင်းကြီးတာကြီးတာအပတ်တန်ပတ်တန်တော်ဝိပဿနာဉာဏ်ဖြင့်ယက်သဖြင့်သတိမြင်ပေအကြလာဝိပဿနာဉာဏ်ပါဝိပဿနာဘုရားရှင်ရဲ့ဒီကတုဒုက္ခနဲ့ဒီမာနတဏှာနဲ့ဒီမာနနဲ့ဒီပါဗျာဘုရားတန်နိတယာရှင်ဖြင့်ကြာအောင်ဇီဝေဇီဝေရာမြင့်တက်ပြီးမောက်ရှိရှိအကြလာဝိပဿနာဉာဏ်ကြောင့်ဒီဘောတော့အနည်းတရားကြောင့်ခန္ဓာစင်ဆက်အသက်ရှင်နေရခြင်းနဲ့ဥရိယအယံအရေရံကျုပ်ရှင်ပြပြန်ရုပ်ဉာဏ်တစ်ပါးလိုပဲဖြစ်ပြီးတက်တာဥရိယနဲ့ဝရပါတော့ဥရိယနဲ့ဝရအဲရုပ်ဉာဏ်တစ်ပါးဖြစ်ပတ်တိုင်းတော့ဝိပဿနာဉာဏ်ရဲ့စီရင်ကြည့်ရှုစီရင်ပြင်တော်မူသည်ဧကာဟံကာသကာမမကြပဲတရက်ကမြဇီဝိတံအသက်ခန္ဓာကိုတဲ့ခန္ဓာနဲ့အသက်ရှင်နေရခြင်းတေရောအထုံးဖြစ်ဇီဝံအပါတဲ့ရနည်းနည်းလို့ဘောပေါက်ပါပါတေရောအရာကိုရှားလာဓမ္မကပါဠိတော်ဓမ္မကပါဠိတော်ပါဒီလိုပြောရရင်တော့ပရာစာယူအဲ့ဒီကြာလို့ပေါ်လိုက်တော့သူတခြားမြင်လာတာဖြစ်ဖြစ်မြင်လာဖြစ်ဖြစ်မြင်လာပါဘုရားဘုရားကြီးကဖြစ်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 နဲ့ပြောကြလို့အစမ်းဖြစ်ဖြစ်ဘုရားဉာဏ်ဖြစ်ဖြစ်ရောဉာဏ်ဖြစ်ဖြစ်ဘုရားဉာဏ်ကြောင့်ပြောပါဘုရားဩဗလာဆိုင်တော်ဣတိယယန္တာမိုင်ဝိနည်းရောဝိနည်းယမှာဣတိယအမျိုးသမီးရောမှာဝိနည်းထိတ်တာတကိုယ်လုံးကိုယ်လုံးကျုပ်ခဲ့တဲ့ခန္ဓာမှာဝိမတ်တဲ့ဗလာနဲ့ဆာရတဲ့ရာစာကြီးနိမိတ်ရတကယ်လေသူတို့ဒီမှာထိပ်ပိုင်းလည်းဖြစ်ပေါ်ဝိနည်းကိုထိန်းနေတာတဲ့ထိန်းပါဗျာစိတ်ရဲ့အစဉ်ကိုကြည့်နေတာကြည့်နေတယ်ထိန်းပါဗျာအဲယောဂိတွေတရားနိုင်တယ်ဆိုကြာလာစိတ်စဉ်ကြည့်တာစိတ်စဉ်ကြည့်ပါဗျာအဲ့တိနာအဖြစ်တော့မလုံခြံလုံနေလုံနေပါဗျာသာလာတရားထိုင်နေတဲ့တရားထိုင်နေတဲ့အဲ့သုတ္တေကတိလာသမားကြီးပညာကိုတုံးမရှိတာရှိပါဗျာတိနာတရားခိုင်နေတယ်မလုံနာလို့ဘုရားဒီကြောင်ပြာချစ်တမီးတိသာတော်အပြုံးသာပြောတာတိအားတော်တမာရီမြောင်သာရာအဲ့တိထားလိုက်တဲ့တခြားရှိမာလာရုပ်နဲ့ဖြစ်တာဘုရားတခြားတော့ဘုရားဝိပဿနာခံတော့ဘုရားဝိပဿနာခံတော့ဒီလိုရှိနေတဲ့ဒီကဒီပေါ်နဲ့၎င်းပြည့်ခေါင်းရုပ်နဲ့ဖြစ်တဲ့တခြားမှာဉာဏ်တက်ဉာဏ်မှာလာဉာဏ်တက်ပါဘုရားဘုရားဘုမတ်တကယ်မြေနာမြေနာဘုရားဘုရားကကနာကံကြည့်တယ်ကြည့်တယ်ဘုရားကြည့်တယ်မဆုံးမဆုံးတဲ့ဆုံးပါဘုရားယင်းတရားတရားလာမေကပိသာမေကပိသာပါယင်းတရားတရားလာဒီရောဒီရောဘုရားဩဘာရဲ့မြည့်ရဲ့အပြည့်ရဲ့အမီရောတရားကြည့်လိုက်တာလေတော့မတော်မနှံ့လောက်ခဲ့ဘုရားဒီတော့ခန္ဓာသဘောလေးကိုမကြည့်လားကြည့်ပါဘုရားမကြည့်နိုင်ဘူးဘုရားတို့ဘုရားကိုယ်ကိုယ်တော်တရားအောင်ငါကပြည့်ရကြတယ်ရေးရပါကျန်ခံမိတယ်နော်စကားမရရလို့စားရပါဗျာဘုရားပေါ်ရည်ပေါ်ရည်အစင်ကြီးတော့ရပါမယ်နော်ဘုရားမပေါ်ကြောက်ကြားလို့တားလို့သူတို့ပေါ်ခဲ့ပါအမြတ်ကဘာအင်းရလို့လိုက်ခဲ့ရာဆိုင်တို့အမှုသိအောင်ဘာရလို့ရာဆိုင်ဘုရားကဘုသိအောင်မလားသိမလားဟောတဲ့တရားရဲ့ပေါင်းရပါလေစုကြပါဘုရားရေဩဒီချောက်ကြောင်တည်းဒီတော့မှမျက်စိနဲ့ဟင်သိတာလို့အမြင်ကြီးကားမြင်နေခဲ့တာမြင်နေခဲ့ပါဗျာအဝေးကြီးမှာတမိသားတွေတာဖြစ်တာတမိသားတွေပါသူ့ရဲ့စီတော့မပြေနာပြေတာဖြစ်ပါဗျာလက်ကုပ်ကြည့်ပြီးပြောလိုက်တော့မပြောတာပြောတာပြောပါဗျာမျက်စိတော့ပြည့်ပြီးကြီးလို့မပြောတာပြောတာပြောပါဗျာဘာသာစကားပြောနိုင်တယ်လားမပြောနိုင်ပါဘူးဗျာသူ့စီတော့လည်းဒုက္ခမရောက်လားရောက်ပါဗျာအမေကံကျွေးကုန်စပ်ရစပ်ပါအမေစပ်ပါရေရေစပ်ပါဘာလို့ရေရေစပ်ပါဘုရားကောင်းမှာဆံနေဝိနာပတ်ခါယူပါမှာပါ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 ဘာလို့စပ်ပါရေရေစပ်ပါဒီဘန္တရရောက်စပ်ပါလို့ပြောတာကဘုရားကိုကြည့်ပေါ်